စ်ကောင်စီရဲ့အကြမ်းဖက်ဖြိုခွဲမှုတွေကိုအံတုပြီးအာဏာသိမ်းမှုတစ်နှစ်ကျော်တဲ့အထိနေစဉ်ဆန္ဒပြနေတဲ့မန္တလေးမြို့ကတပိတ်အင်အားစုအဖွဲ့ထဲမှလူငယ်၈ဦးဟာမနေ့ကဧပြီ၄ရက်နေ့မနက်ပိုင်းကစလို့အဆက်အသွယ်ပြတ်ပြီးပျောက်ဆုံးနေတယ်လို့သိရပါတယ်။အဲဒီနေ့ကမန္တလေးမြို့တနေရာမှာပျောက် जा ဆန္ဒပြပွဲကိုဓာတ်ပုံလိုက်ရိုက်တဲ့လူငယ်၃ဦးပြစ်ခတ်ဖမ်းဆီးခံရတယ်လို့ယူဆရပြီးတော့သူတို့နဲ့အဆက်အသွယ်ရှိတဲ့နောက်ထပ်၅ဦးပါပျောက်ဆုံးသွားတာဖြစ်တယ်လို့မန္တလေးမြို့ကတပိတ်ခေါင်းဆောင်တူကအခုလိုပြောပါတယ်။ပြောတော့ကတပုံသွားရိုက်ကြတယ်တော့ဆန်တော်ကြီးတို့ဒီလိုသွားရိုက်ခြင်းတော့သူ့လမ်းမှာဖြစ်ပြီးအဲဆန်တော်ကြီးဆန်တော်ကြီးကတော့သူ့နှစ်ယောက်ကိုကျုံတော့ပြီးရောဗျာပြီးပြီးတော့မှနောက်ထပ်ဟိုဒီလိုဝင်ပြီးနိုင်ရတာဗျာအဲကျွန်တော်တို့လက်နေလေးနိုင်နေမှာနားနေတော့ကျွန်တော်ပုံမှုရတဲ့တော့ပုံနေမှာခိုင်းဆက်သွယ်မရအတိုင်းဖြစ်တော့အဲကနေကျွန်တော်နည်းနည်းတန်ပြန်ရှိတော်ပြီးတော့တရားမခိုင်းတာမဟုတ်ဘူးအကုန်လုံးကမတိုင်းတော့ရတာအကုန်လုံးကလည်းဆက်သွယ်ချက်တော့အဲဒီတန်ပြန်ရှိပြီးတော့ဟိုနည်းနည်းသုံးနည်းနည်းတင်မလို့ရှာတာဗျာအဆက်အသွယ်မရပဲပျောက်ဆုံးနေတဲ့လူငယ်တွေဟာအသက်20ဝန်းကျင်ကိုဟိမင်းစော်ကိုအောင်စော်မြင့်ကိုနိုင်လင်းထွန်းကိုကျော်စိုးမိုးကိုကျော်မင်းထွန်းကိုထက်ကိုမတ်သဲစုနဲ့မတ်ကြာဆိုင်းအောင်တို့ဖြစ်တယ်လို့သူကအတည်ပြုပါတယ်မန္တလေးမြို့မှာစစ်ကောင်စီကဖမ်းသွားပြီးနောက်တရင်ဆာနာစုံစမ်းမရသူတွေတည်ဆုံသွားပြီလို့မိသားစုထံအကြောင်းကြားပေမဲ့အလောင်းတောင်ပြန်မရတဲ့ဖြစ်စဉ်တွေရှိထားပါတယ်စစ်ကောင်စီကမန္တလေးနန်းနွဲမှာဖွင့်လှစ်ထားတဲ့စစ်ကြောရေးစခန်းမှာရဟန်းတန်ဃာရီပါမချန်အလွန်မဲနှိမ့်ဆက်တယ်လို့နာမည်ကြီးပြီးမန္တလေးမြို့ဥပုထောင်ဟာလဲစေကုသကွင်လုံလောက်စွာမပေးတာနိုင်ငံရေးပုံမှန်တွေနဲ့ဖမ်းခံရသူတွေကိုဖိနှိပ်တာမှာနာမည်ဆိုးနဲ့ကြော်ကြပါတယ်အခုလိုပျောက်ဆုံးနေတဲ့တပိတ်လူငယ်တွေနဲ့ပတ်သက်လို့အသက်အန္တရာယ်ဆိုးရိမ်မှုရှိနေတယ်လို့မန္တလေးမြို့ကတပိတ်ခေါင်းဆောင်တူကဆက်ပြောပါတယ်သူဟိုဆန်းတော်ရှင်မှာအကုန်လုံးကတမားကြီးဆန်းတော်ဘောအကုန်လုံးခေါင်းနေသူဆန်းတော်ကနောက်ပိုင်းဒီတော့မယ်အချင်းကြီးအရရကိုသူ့အနေနဲ့တောင်းဝန်ယူရမှာပေါ့လေသိမှုရှိရပေါ့အခုလိုလူငယ်အများအပြားအဆက်အသွယ်မရပျောက်ဆုံးနေတဲ့အတွက်ဆေးရနာရှင်စန့်ကျင်ရေးနေ့စဉ်လှုပ်ရှားမှုတွေမှာအနည်းငယ်အားကျော့သွားနိုင်ပြီမဲ့ရတဲ့နီလနဲ့ဆက်လက်တော်လန်နေမှာဖြစ်တယ်လို့မန္တလေးမြို့ကတပိတ်ခေါင်းဆောင်တူကပြောပါတယ်ခင်ဗျာ